ราคามาโมคามูดังกล่าวงาแพนเซลีดีเปียสิลคาบนาทีตั้งแห่งดีซอรีลงเงงโอเปรนลูทูทองโบด้วยเคเคเพนิงแกปารีราคาบริเนียดอมาโมคาไซโคลมูดังวงลูไตเคคารีตัวนี้งาเพนบุกเนงาแพนเซลีดีในมรูปยาสิคาราบารีย่อไปปยาสีทรงชมมยาปราคารีตัวนี้รีลงเงที่เปรนลูทูทองโบอาคาคีเพนิงแกราบริกีงูอีกรีอรอนีทักเป็นสดีลูเอนิรีลูรีลงเงลูกไก่เงติลูติกาโปรเกปารีပြာစီဆုံးရှုံးလာစော်ဒီကတော့ခါငါဖဲပိုက်ငါဖဲကရိယာစားလီနဲ့ငါဖဲဘုတ်တီဖိုက်ကေပရိကေလုံငယ်ပရင်လို့လုတ်ကင်ပေါ်တော့အခါခိဖိုက်နေကေစော်လီဖိုက်ပောင်ရီဒါစီဘိုခေကြီးခေကမကြီးဒါပဇလေဖိုက်တီကစပေါဆုံးဆုံးလာအောင်မသားလေဒါတီဒီအတိကဆုံးဆုံးမောက်ပါဟောအမြဲတမ်းမကြီးအလောလောစီမတော့ခါဘောမမရှိရှိပေါ်တော့ရာပေါ်ကေဖဲပိကေတော့ခါနေပေါ်လုံးလုတ်ကေပဲလေမလောလူတော့အမြဲတမ်းရှိတိဘတဲနဲ့လူလူတီကြတော့ခါနေလေဘောဘောတဲ့တန်းနဲ့ကိုလုံးနိုင်ရင်မတင်းနိုင်လူပြတ်ကတော့ရပါတော့ရီမလုံးတော့ဆောင်ပေးပုံသားထားတဲ့ကုတိပုံမလုံးရင်မလုံးဝဲလို့လုံးလုံးခဲ့ပြီလေဆိုင်တွေ့ပေါက်တော့နဲ့မရီဘုံစာရီမြူနီတီမှာရီလုံငယ်ကိုအဓိကလုကင်ခဲ့ပြီကေလာရှိမှာဒေသခေတီအနေနဲ့အလိုလာမီဖိုင်းနေကြရာရီလူကြည့်ရတာဒီကပရော့ဆိုခဲ့ပါရီမုန်တိုက်ကြောပြာစီလာရာရီရီလုံငယ်ပရင်လို့ထူထောင်ဖို့တော့အစိုရာနေပူပေါင်းလုံးဆောင်နေခဲ့ပြီကေအယောဆုံးလီပဲနိုင်ဖို့တော့ငွေကရီအရွန်နီတီလူအဲနီရီလူလီငါလုံငယ်ဦးစီးဌာနဆိုင်တွေ့ခရိုင်မုံဦးထွေသိင်္ဂါပရော့ဆိုပါရီအဲ့ဒါကတော့လည်းတော့လုံးနေပါရဲ့အလုံးစောဖွင့်ကနေလုံးနေတာလည်းတော့လုံးနေပါ။အဲ့အမှန်ကလုံးနေအောင်အမှန်လက်ပဲနဲ့တော့လုံးရပါပြီ။ကျွန်တော်ကတော့အများတဲ့ရက်စာနေပါပြီ။ဇာတိဆုံးပြုံးလူကြီးကိုသူ့မှာငွေကြေးတရောင်းနေတယ်လို့မှတ်ပါလိုက်။ရခိုင်မှာမုန်တိုက်ဂရောင်းရီလုံငယ်အများပြထိခိုက်ပြစီမှုနဲ့ပယ်တဲ့ပရိကေရခိုင်ပရိနေငါလုံငယ်ဦးစီးဌာနယာယီပရိနေမူဦးအောင်တင်စောကိုစားသွေးမိမ့်မဲခါစောမှာပြာစီဆုံရှုံစောတီးကိုမြို့နေလိုက်ကောက်ယူနေတော့ဖိုက်ပရိကေစရော့တီးကိုအတီမပူနိုင်သည်လူလီပရော့ဆိုခါပါရီမိုးရာတီရောက်လာပြီးဖိုက်တဲ့အတွက်နဲ့မုန်တိုက်တွန်ကပူပြလခါရရီနေရဆောင်တီးကိုပရင်လို့တီဆောက်ရီကိုအဓိကလုကိုက်နေကြရစောလီဖိုက်ပါရီရီလုံငယ်ကိုမလုံနိုင်သူတွေအတွက်နဲ့ပေါ်လီကဲနာကြီးရော်ဒီကဒေသခဲတိစောအလုံးလာမီဖိုင်းနေကြရပြီကေမိသားစုအများပြဆောစာတော့ဖို့တော့အခါခိဖိုင်းနေကြပါရီမီလာစီလျွမ်းနေကရခိုင်ပရီနီကိုဝါရောက်တိုက်ခဲခါရီမွန်တိုင်ဂရောင်းရခိုင်မှာတိစောရီလူတရာနဲ့လီစီရှာရောက်ရှိခါပြီကေတရိစင်ဒီလီထိခိုက်တိစုံဆိုတိရှိခါပါရီရောအပရောလူနေအိမ်ဒီနဲ့အဆောင်ဦးတီပြစီစောဗရီယန်ဒီနဲ့ခရီလာရီကတီပြစီခါရာပရိကေပြစီမှုတင်ဖို့စောတင်ပေါင်း4000ရှိုက်ထောင်ကျော်အထိရှိခါရီလို့စိုက်ကောင်စီကထုတ်ပြန်ထားပါရီအကျွမ်းမရင်တော့ခင်ပါ